အမျိုးသမီးဟာသူမရဲ့စိတ်ဆက်ထားသူနဲ့လက်ထပ်ဖို့အတွက်ဟိုတယ်ထဲကိုယုံကြည်ချက်ရှိရှိဝင်လာခဲ့တယ်။ဒါပေမဲ့စင်ပေါ်ကိုတက်လိုက်တာနဲ့စိတ်ဆက်ထားသူရဲ့တငယ်ချင်းကသူမကိုခြေထိုးလဲလိုက်တာပေါ့။အဲ့ဒီအချိန်ကျမှပဲဒီမင်္ဂလာပွဲတစ်ခုလုံးကအကွက်ချစီစဉ်ထားတဲ့အဆက်ခွဲမှုဆိုတာသူမသိလိုက်ရတယ်။သူမရဲ့စိတ်ဆက်ထားသူဟာသူ့ရဲ့ရည်စားဟောင်းကိုပျော်ရွှင်စေဖို့အတွက်သူမကိုလူပုံအလဲမှာအဆက်ခွဲဖို့တတ်ပဲလက်ထပ်ဖို့သဘောတူခဲ့တာပါ။ဘေးပတ်ဝန်းကျင်ကဧည့်သည်တွေရဲ့လှောင်ရည်တန်တွေကိုကြားလိုက်ရချိန်မှာတော့သူမဟာအဲ့ဒီလူကိုလုံးဝဆွန့်လွတ်လိုက်ပါတော့တယ်။ငါတကယ်ကိုအယူဖြစ်ခဲ့တာပဲလို့သူမတွေးမိခဲ့တယ်။လွန်ခဲ့တဲ့10နှစ်လုံးသူမရဲ့အချစ်ကိုအဲ့ဒီလူကအတုံးချခဲ့တာလေ။သူ့ရဲ့ရည်စားဟောင်းရှိမှသူမကိုအကြိမ်ကြိမ်အဆက်ခွဲခဲ့တယ်လို့လက်ထပ်မယ်ဆိုပြီးမင်္ဂလာဝတ်စုံနဲ့လာဖို့လိန်ညာခေါ်ယူခဲ့တာစစ်မှန်တဲ့ပေးဆက်မှုကသူ့ရဲ့အချစ်ကိုရနိုင်လိမ့်မယ်လို့သူမတစ်ချိန်ကယုံကြည်ခဲ့ဘူးတဲ့ဒါပေမဲ့သူမဘလောက်ပဲပေးဆက်ပါစေသူ့နှလုံးသားထဲမှာတော့ရည်စားဟောင်းကိုဘယ်တော့မှမမီနိုင်ဘူးဆိုတာနောက်ဆုံးတော့နားလည်သွားခဲ့ပြီဒီလိုအမုန်းစရာကောင်းတဲ့လူတွေစီကနေရုံထွက်ဖို့သူမနောက်လက်မကြည့်ပဲထွက်လာခဲ့တယ်ဟိုတယ်ပြင်ကိုပြေးထွက်လာပြီးမကြခင်မှာပဲအချိန်ပြင်းစွာမောင်းလာတဲ့ကားတစ်စီးကသူမကိုတိုက်မိသွားခဲ့တယ်တေးအန်ဆဲဆဲချိန်မှာတော့သူမရဲ့ရင်ထဲမှာနောင်တတွေနဲ့အမုန်းတရားတွေပြည့်နေနေခဲ့တာပေါ့သူမကိုဖျားသခင်ကတနာလို့လာတော့မသိဘူးမင်္ဂလာဆောင်မတိုင်ခင်တရက်အလိုကိုသူမပြန်လဲမွေးဖွားလာခဲ့တယ်ဒီဘဝတစ်မှာတော့သူမဟာအရင်စစ်ဆက်ထားသူကိုလက်စားချေဖို့အတွက်သူမအမေမိတ်ဆက်ပေးတဲ့တထေးကြီးတယောက်နဲ့လက်ထပ်ဖို့ဆုံးဖြတ်လိုက်တယ်မင်္ဂလာဆောင်တဲ့နေ့မှာသူမဟိုတယ်ကိုရောက်လာတော့အဝင်ဝမှာပဲရီစားဟောင်းနဲ့သူ့တငယ်ချင်းတွေနဲ့တိုးမိပါလေရောမင်္ဂလာဝတ်စုံနဲ့သူမကိုမြင်တော့ဒီလောက်အလိန်ခံရတာတောင်သင်ခန်းစာမရသေးဘူးလားဆိုပြီးသူတို့ကလှောင်ပြောင်ကြတယ်အဲ့ဒီနောက်ဒီနေ့ကရီစားဟောင်းနဲ့သူ့ချစ်သူဟောင်းစစ်ဆက်မဲ့နေမှုလို့ချက်ချင်းထွက်သွားဖို့သူမကိုအမိတ်ပေးခဲ့ကြတာပေါ့သူမကတော့ဒီဟိုတယ်ကိုလက်ထပ်ဖို့လာတာဖြစ်ပြီးသူတို့သားကတခြားတစ်ယောက်ဖြစ်တယ်လို့ပြန်ပြောလိုက်တယ်အဲ့ဒီစကားကိုကြားတော့ရီစားဟောင်းကရေစရာလို့ထင်နေခဲ့တာသူမကသူ့ကလွယ်လို့တခြားဘသူကမှလက်ထပ်မှာမဟုတ်ဘူးလို့သူကအခိုင်အမာယုံကြည်နေတာလေအမျိုးသမီးကတော့သူတို့နဲ့ဆက်ပြီးစကားမများချင်တာနဲ့ဟိုတယ်ထဲကိုဝင်သွားခဲ့တယ်ဒါပေမဲ့သူမအဆက်ကွဲမှာကိုကြည့်ကျင်စောနဲ့သူတို့ကနောက်ကနေတကောက်ကောက်လိုက်လာကြတယ်အဲ့ဒီအချိန်မှာရီစားဟောင်းရဲ့ချစ်သူကအမျိုးသမီးဝတ်ထားတဲ့မင်္ဂလာဝတ်စုံဟာနာမည်ကြီးဒီဇိုင်နာတယောက်ဖန်တီးထားတာဖြစ်ကြောင်းသတိထားမိသွားတယ်ဒီဝတ်စုံကိုတရက်9ကတင်အမေရိကန်ဒေါ်လာ3သိန်းကျော်တန်တာလေအဲ့ဒါကိုတီးသွားတဲ့ရီစားဟောင်းကဒေါသအကြီးနဲ့သူ့ချစ်သူထက်တာအောင်ဒီလောက်ဈေးကြီးတဲ့ဝတ်စုံကိုငှားဝတ်ရမလားဆိုပြီးဆွဆွဲတော့တာပဲသူ့တငယ်ချင်းတွေကလည်းသူမကသူ့ရဲ့ဘဏ်ကတ်ကိုခိုးသုံးထားတာလို့တန်တရားဝင်ပြီးရှင်းပြဖို့တောင်းဆိုကြတယ်ဝတ်စုံကသူတို့သားကလက်ဆောင်ပေးတာလို့သူမရှင်းပြပေမဲ့သူတို့ကမယုံကြပဲတထေးနဲ့လက်ထပ်မှာကိုလိန်နေတာလို့ပဲထင်နေကြတယ်လိန်ပြောတဲ့အတွက်အပြစ်ပေးတဲ့အနေနဲ့ရီစားဟောင်းကသူ့တငယ်ချင်းတွေကိုမင်္ဂလာဝတ်စုံကိုဆွဲဖြဲပစ်ဖို့အမိန့်ပေးလိုက်တယ်သူတို့ကသူမကိုအမြန်ပဲဖမ်းချုပ်လိုက်ကြတာပေါ့သူမကိုရန်ပြူတော့မဲ့အချိန်မှာပဲတက်တော်ဆောင်တစုကရုတ်တရက်ရောက်လာခဲ့တယ်ဒီမြင်ကွင်းကြောင့်လူတိုင်းအံ့ဩမှင်တက်သွားကြတာပေါ့ခေါင်းဆောင်ဖြစ်သူအိမ်စေကအမျိုးသမီးကိုကူတွဲပေးပြီးဒီတက်တော်ဆောင်တွေကသူမရဲ့တထေးကြီးတို့သားကသူမကိုကာကွယ်ဖို့လွတ်လိုက်တာလို့ကြေညာလိုက်တယ်ရီစားဟောင်းကတော့အထင်သေးတဲ့မျက်လုံးတွေနဲ့ဒါတွေကသူမငှားထားတဲ့တရုတ်ဆောင်တွေပါလို့အော်ဟစ်နေတော့မယ်သူတို့နဲ့အချိန်မဖြုံးချင်တော့တာနဲ့အမျိုးသမီးကမင်္ဂလာခမ်းမတကားကိုတွန်းဖွင့်လိုက်တယ်ခမ်းမထဲမှာအမျိုးသမီးနဲ့တခြားအမျိုးသားတယောက်ရဲ့စိတ်ဆက်ပွဲပိုစတာကြီးကိုမြင်လိုက်ရတဲ့အခါမှာတော့ရီစားဟောင်းဟာနေရာတင်တင်ကြောက်ရွံ့လို့မြင်တက်သွားခဲ့ရပါတော့တယ်